ါရှင်။ဖယောကကာကွယ်ထိန်းချုပ်နိုင်ရေးအတွက်ရန်ကုန်မှာနေမှာပဲနေထိုင်ကြဖို့စတီးအထုံအမိန့်ကိုထုတ်ပြန်ထားပါရယ်။ဒီလိုစတီးအထုံကာလမှာတော့နေ့စဉ်ထုံး7 News Daily သတင်းစာကိုစက်တင်ဘာလ23ရက်ကစပြီးတော့ခਿੱတရနာထားပါရယ်။ဒါပေမဲ့လည်း7 News ရဲ့ Digital Media တွေဖြစ်တဲ့7 News Website, 7 News Channel Facebook Page နဲ့7 TV Facebook Page တွေကနေသတင်းတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေပါရယ်။ဒါကြောင့်မနက်ခင်းသတင်းစာအစီအစဉ်ကိုနေ့စဉ်ထုတ်သတင်းစာရနာထားတဲ့ကာလတွေမှာ7 News Website မှာတင်ဆက်ထားတဲ့တနိဒာဖြစ်ပျက်ခဲ့တဲ့သတင်းတွေကထူးခြားတဲ့သတင်းတွေကိုကောက်ထုတ်ပြီးတော့တင်ဆက်ပေးသွားမှာပါ။ကျွန်မထထိုင်ရောင်းပါ။ပထမအဆုံးအနေနဲ့ယောဂပိုကူးဆက်ခံရရင်အိမ်မှာဆေးဝီးလိုနဲ့မကူရဖို့ဒေါန်ဆန်းစုကြည်တတိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ COVID-19 ယောဂကူးဆက်ခံရရင်နေအိမ်မှာဆေးဝီးလိုနဲ့မကူတာပဲနဲ့နိစ္စရာကျန်းမာရေးဌာနတွေကိုတွားရောက်ပြသပြီးတော့ကုသမှုခရင်တင်ကြောင်းနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတတိပေးလိုက်ပါတယ်။အိမ်မှာကုသလို့မရနိုင်တော့မှဆေးရုံကိုတွားရောက်တဲ့အခါမှာထိရောက်စွာကုသဖို့ခက်ခဲတဲ့အခြေအနေတွေကြုံတွေ့နေရတယ်လို့လည်းဆိုထားပါတယ်။ဒါကြောင့်ဆော့ဆီစွာကုသမှုခရင်ကြဖို့နဲ့ပြည်သူတွေအနေနဲ့မလိုအပ်ဘဲနဲ့အပြစ်မထွက်ကြဖို့ကိုလည်းဒေါက်ဆန်းစုကြည်ကတိုက်တွန်းထားပါတယ်။ဒါအပြင်ယောဂပိုးရှိမရှိမှန်မှန်နဲ့မြန်မြန်စစ်ဆေးနိုင်မဲ့ဆေးဖြစ်စည်းတွေကိုတောင်ကိုရီးယားနိုင်ငံကနေမြန်မာအစိုးရကမှတ်ယူထားတာရှိတဲ့အပြင်တောင်ကိုရီးယားအစိုးရကလည်းအမေရိကန်ဒေါ်လာ5သိန်းပိုလှူဒန်းဖို့ရှိနေရလို့သိရပါတယ်။ဒီဖြစ်စည်းတွေဟာမကြခင်ရက်ပိုင်းအတွင်းမှာရောက်ရှိလာမှာဖြစ်ပြီးတော့တနိုင်ငံလုံးမြို့နယ်စည်းုံတွေကိုဖြန့်ဝေသွားမှာလို့လည်းသိရပါတယ်။ဇမ္မာရီဌာနရဲ့ကိုဗစ်လူနာသေဆုံးမှုသတင်းထုတ်ပြန်ချက်တွေအရသေဆုံးပြည်နယ်နောက်ဆေးဆီယာမှာပိုးထွက်ခဲ့တာလို့လည်းသိရပါတယ်။ဆလဘီနေပြည်တော်မှာအင်အားကြီးပါတီနှစ်ခုအပြိုင်မဲဆွယ်နေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အုတ်ချုပ်ရည်မျိုးတော်နေပြည်တော်မှာအင်အားကြီးပါတီနှစ်ခုဖြစ်တဲ့အာနာယဒီချုပ်ပါတီနဲ့အတိုက်ခံပြည်ခိုင်ပြိုးပါတီတို့ဟာကျေလက်ဒေသတွေထိတွားရောက်ပြီးတော့မဲဆွယ်နေကြတယ်လို့သိရပါဗျ။လာမယ့်နိုဝင်ဘာ၈ရက်မှာရွေးကောက်ပွဲကျင်းပမှာဖြစ်တဲ့အတွက်ဒီလ၈ရက်ကစပြီးတော့ရပ်ပေါင်း60မဲဆွယ်ကာမှာအနိုင်ရရှိရေးအတွက်စီယုံဟောပြောနေကြတာပါ။ပြည်ခံမျိုးပါတီကပြည်မနာမျိုးနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးမြင့်အောင်တန်းနဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဒေါ်ဝင်းဝင်းတီတို့ဟာပြည်မနာမျိုးလဲလူအိုင်ကြီးရွာမှာမနေ့ကမဲဆွယ်ပွဲကျင်းပခဲ့ပါတယ်။မဲဆွယ်ရွာမှာလည်းကယောဂါကာလဖြစ်တဲ့အတွက်ဇမ္မာရီကိုဦးစားပေးဆောင်ရွာမှာဖြစ်ပေမဲ့ပြိုင်ဘက်ပါတီတွေထံနောက်မကျအောင်ကိုဗစ်ကာလစီကံသတ်မှတ်ချက်တွေနဲ့အညီဆောင်ရွက်နေရလို့လည်းဆိုထားပါတယ်။လက်ရှိအာနာယတီချုပ်ပါတီကပုဗ္ဗတိတိမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးတင်တည်လဲမဲဆွယ်မှုတွေပြုလုပ်ခဲ့ပါတယ်။နေပြည်တော်မှာပြည်သူ့လွှတ်တော်2နေရာနဲ့အမျိုးသားလွှတ်တော်8နေရာအတွက်ကိုယ်စားလှယ်လောင်း86ဦးဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးတော့မဲဆန္ဒရှင်ပေါင်း86,000ခန့်ရှိတယ်လို့လည်းသိရပါတယ်။နောက်ထပ်အနေနဲ့အနက်မရတဲ့သူတွေကိုတီးတန့်ခွဲထားဖို့စီစဉ်နေရဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ကျန်းမာရေးကောင်းဝင်မဲ့ COVID-19 ရောဂါပိုးကူးစက်ခံရလို့အနှံ့မရတဲ့လက္ခဏာပြတဲ့လူနာတွေကိုဆေးရုံတွေနဲ့နေနဲ့ကျောင်းနဲ့တက္ကသိုလ်တွေမှာထားရှိသွားမယ်လို့သိရပါတယ်။ပြင်းထန်တဲ့ရောဂါလက္ခဏာမပြပေမဲ့ဒီလိုလူနာမျိုးတွေကိုနေအိမ်ကိုမပြန်စေဘဲနဲ့ Quarantine Center မှာထားရှိတာကရောဂါထိန်းချုပ်တဲ့အခါမှာပုံမှုပြီးတော့ထိရောက်ကြောင်းရန်ကုန်တိုင်း COVID ထိန်းချုပ်ရေးပေါင်းဆက်ညှိနှိုင်းရေးကော်မတီဒုတိယဥက္ကဋ္ဌဒေါက်တာစောဝီဆိုးကပြောကြားထားပါတယ်။အနမရရဲ့လက္ခဏာပြပြီဆိုရင်သက်ဆိုင်ရာမြို့နယ်တွေမှာရှိတဲ့ဖျားနာဆေးကုခန်းတွေကိုအမြန်ဆုံးတွားရောက်ပြီးတော့ပြသတင်တယ်လို့လည်းဆိုထားပါသေးတယ်။ဒါ့အပြင်လက်ရှိရိုးမိုက်တာကွာရန်တင်းစင်တာမှာပိုးရွေးလူနာတွေထားရှိနိုင်အောင်လည်းစီမံဆောင်ရွက်မှာဖြစ်ပြီးတော့လူနာ1500ကနေ2000ကျားထားနိုင်မှာဖြစ်တယ်လို့သိရပါတယ်။တောင်တကုန်ကအောင်မြင့်မိုးအိမ်ယာမှာတော့ဒီကနေ့မနက်ကစတင်ပြီးတော့ပိုးရွေးလူနာ900ခန့်ကိုစတင်ထားရှိနေပြီးနောက်ထပ်လည်းကရင်1000စာပြင်ဆင်ထားတာကြောင့်ပေါ်ရလူနာတစ်တွေအတွက်ကုသမှုအပိုင်းနှုတ်လောက်ဖို့ပြင်ဆင်ထားတယ်လို့ဆိုထားပါတယ်။ပြည်သူတွေအနေနဲ့ဒီစတီးအထုံးကာလနှစ်ပတ်ခန့်မှာကျန်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်တွေကိုလိုက်နာပေးကြဖို့ဒေါက်တာဇော်ဝေဆိုးကမြစ်တာရက်ခံထားပါသေးတယ်။အခုနောက်ဆုံးနိုင်ငံတကာသတင်းအနေနဲ့ကုလလုံချုံရင်ညီလာခံမှာကိုဗစ်အရေးစကလုံးတိုက်ပွဲတွေပြင်းထန်ခဲ့တဲ့တရုတ်နဲ့အမေရိကန်ရဲ့သတင်းကိုတင်ဆက်ပေးပါမယ်။ကုလသမဂ္ဂလုံခြုံရေးကောင်စီညီလာခံမှာတရုတ်နဲ့အမေရိကန်တပ်အမတ်တွေကြားစကားစစ်ထိုးပွဲတွေပြင်းထန်ခဲ့တယ်လို့သိရပါတယ်။စက်တင်ဘာ24ရက်ကအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာအမေရိကန်တပ်အမတ်ကြီးကယ်လီခရော့ဖ်ကကမ္ဘာကယောဂါနဲ့ပတ်သက်လို့တရုတ်အပေါ်ကိုဝေဖန်ထိုးနှက်ခဲ့တာပါ။ခရော့ဖ်ကတရုတ်ဟာ COVID-19 ရောဂါဖြစ်ပွားစေတဲ့ကိုရိုနာဗိုင်းရပ်ရဲ့မူလရှိမြစ်ကိုဖုံးကွယ်ထားတယ်လို့
yoga ye and ye tayo nanjigu, shopo bido, chinya keja, suswe kerawa. Tio suya ye tawe memuja, dita ring kayoga gani bido, gaba kayoga ji, pito kere lule, krafka sutawari. Dikamaro tio tamaji sanjonga, tizagarika, totemi pija. Tegesu ye American ga, gaba nama, toka bangzong, pietana bangzong, paninira, lunga nibida pija, topian dawari. A siwe ma, a ne tang jetea. American Baga, Susunya, Talonida, Niarao, same Kamulule, Sanga, Angodu Dawadi. American Tamaradone, Trankurangale, Kabaka Yoga Ima, Tioka, Apiwa, Tawin Yuvo, Kula Tamaga Anine, Pia Pitinja, Taito Tabuware. Governor Nigeja, Kune Kula Tamaga, Turinila Gane, Lodu Ekan Si Nila Ganego, Online Kaniwe, the same, Chase Pido, Surikale, Piepare. Manakarinsa, as he sang on Nipido, Tujare, Pirin, and Nanganagatri Nigo, Susie Pido, Tensa Pigirawa, Jishu Apigajare, Bray them your Alango, Jesu to wait a marriage. Never waver.